เตียรณาจ้วยเอาลาจาดอยอกีตุรอเซมยาอาลุสิทธิ์ฉันตาจินโกอิจัมมาจินภิสงสวาเนอุเซนโนหอบยอปยัตตะเมติสสะเตยามยังกูนาเลนานัยญะบาสีนาเรอไตเลติจะบาสี ที่เรื่องใดเลยที่บอกว่าดีขันดามส่วนยากินกูดูข้ากูเลสสะติเอาจริงจังจูกูความยาอาทุกนั่งยาบาซีลุชิอุจวาเมตตาบุตรไปเลยไปเนาะที่สัตย์ยาเราดูกูหัวใจยาไนที่ยามังงะมาใจยาเอาลงว่าทรงเลี้ยงอกงอสินที่มีนอมุดอ ฟ้าเป็นยุทธะยันโดชินบูดังมิยาสวาพยาชินกุรอมยาจีอีกงโดจิจุโดมิยาสวาพยาชินกุรอมยาจีก้องสวาหัวจ้าสงมาโดมุเกยุยสงมาโดมุติอันใดไล่นาจินสาวโดปุโกอปาวโดอาจินสาวดุโดอเลียวอคามะเล่นโดอจูจิจูอทูโดกูปีสีดัดโด ธรรมเตียรอมยัตโตอิคงโดจิจุโดยัสสะพยาชินกุรอมยัจจีอิอโศกมะธรรมะเดตนาโดโดอายะนิ25958ขุนนะคุเนตไดไดอดนชีติดันไขเมอองอสินเสถิ่นเถิ่นซ้องชอกโดมูลาจะกงโดตังกังตังการอมยะอปองโดอิคงโดจิจุโดเนตะกวา ผู้เสียอาอิทธิสารีบามยัตยาโดดูกูกูไรเล่นนาจาติชีนายเอายกีบังตุรกังดูอาเลยจะคู่เกิดดูแต่พันยันเลยหอบย้อนย้อนจับยัตตาในเอานี่เป็นลำยัตตอนเต็นสงมาไปดูมุเกจัตโตเพราะว่าเดบาดูเกลือนนิสัยยอดว่าจะบีพิจโตมุ่ยต่อพากินจิตุชินเน มุ่ยต่อมีเกณฑ์จิตุสินจิโรอีกงจิตุเสียตะเข็มเชิดดอมุดอจิตุรอชินเอกะมหาปันฑิตะโมกุเสียรอพยาจีอีตีละกงตมาดิโกปัญญากงดูอาปูโซดออาเพียงละกงจิตุสัตโตอาเพียงละกงผู้ที่เมียมเอาตัวยันนี่เดียนาจ้อยเอาลาจาโตตันตระอิสวีโดมิวโดอบังดูอา เจสุสัตว์อันนี้เนี่ยหัวใจดวงเมตตาดีตนาญาธรรมบุญนิยธรรมดานะก้าวมุ่งในบรรสุนั่นลู่ตาดูขอสิโตเกี่ยวกับเรื่องนี้เดี๋ยวเราจะเอาลาจาโตเดี๋ยวเช็คเห็นดูเราจะเอาดูนี่ดีกว่า โอ้ยอาขยันด้วยมีดินดีทั้งจ้าดอลูนัมยาจวัดตัดดวารุกายาดูสไรวจีดูสไรมโนดูสไรหูสุอาดอดูสไรเตียเสบาอากุดูเตียรูมะเก่งวิอังชองชาในจ้าบาซีกายาดูสไรวจีดูสไรมโนดูสไรหูสุอาดอ กุฎูกรรมบดาเดียเสบาดูกุอสิมปวามยาอาถุนัยจาบาซียาคุบวายาคุขณะบุรุษมิยาสวาตาตนาโดเนจงจุยไกมาบุรุษมิยาสวาอีอสงมาไดกายกรรมวสิกรรมโนกันดูกุกองสวาส่องเสี่ยวทิ้งทิ้งนัยจากงดีพิเศษดีเดบวะดีเดคันดาตะวันตะคาอันด้วยตมาอาจีวะพิ มิมยาสวาอัตมุวันจังพิวนัยจาบาซีที่บอกว่าดีขนาดมาเป็นอดีตดีละอดีตเสด็จอดีตปัญญาปัญเชียมยาอภิเษกเนี่ยนิบันไม่พูดกูมิยาบอกพิวนัยจาบาซีลูกอุจวาปัตมะเมตตาพุทธะไปเลยไปเนาะเกี่ยวกับเราอุจโนบรมยาสวาตาตนาโรเนจงด้วยไกมา ยศวิญญาณกุลมีจีเอสงมาดีกูกองสวาขันยูสาวตีจ่าปีดอกโกซีโกซีตาธนาตีเอาตระนกงเมียเอา
Chusa java lu Lisa zwanet taito mare, no? Tadanana jungtui gai Daranago umye ao Mimiro tanama Tadana ti ao Amatung nai jai Dini di tadanane Dui ju na de lu pyo lu Dini du dekaramari alo Yaswa bhyashin guru miyaji Loga ma phaya ye lu puen la jindi Loga atwe Ajo si mishi Turo gaun no atwe ko Pelu si ru Pudro loge dhamubba no hidaya dhava bani na Dhamo loge dhamubba no dukhaya dhava bani na Tango loge dhamubba no Ponya khidda anudara Tadarana kong tumba ne padda bithiya me kesa Pudro sura tisa liba miyadiya gu baicha thinten dimiyendo mudo miyaswa phyashin kuro miyajidu di Dabha bani na alung zongto tata waru ne Tata waru i hidaya acu nga Logi loka nai Obada puenton pobao to muge java begong i Suram yaswa bhiya loka ma bhiya ye lu puen la ra Alung zungto tata waru ye acu Pare pare Yaswa bhiya ka lumyo to miure dwe puen gara la Mahobu Tu bhada wende tata dwe phe puen gara la Mahobu Lure dwe phe puen gara la Pura loge dhamubhano Loka jima miyaswa bhiya puen la ra haare Hidaya dhava banina Alung zungto tata wari ye Hidaya acu nga Miyaswa bhiya puen la ra Loka ta alung ye acu Miyaswa bhiya acu masau naine Tata wasura Alung ye acu nga puen la gira Tapi me Loka ta alungum ya swafiya nipan punai la Payashiya maswan lu la Papi lu Lekhane lu bo mambuti la Elwezo ubu ma piwaya ye Dini bima na inga nga TV line ni, no, jodan line ni, tenai ngan lu lu yang tahu lah. Ini nanti lu ya, baru meja. Panse si ma jilu ya, segai nese wae thama, koi muaro di line ni tuan ni dah ber, tuh apa dah lah, eh hobi. MRDB so MRDB lain, Miawari so Miawari lain. Pan nai ne, lekhan nai ne, Biasikari ya shima lekhan bi jilu. Di daime. Piyanta su da su puen daima, Seja wala, Taipong gadi tati. Belak belak. Seja wala taipong? Gadi tati miyaswa piyaya anakhi sura. Miyaswa piyaya, Puntung bawa laya jinnya degu sinso anu boriha sejauh wala taipong gadi tetinggu luan cungtar tayang musir. Kau bina? Tuh doh. Eh jika tadi wa alu jodan wenyak lah. Palu mohon. Eh lekhan naine pogo ne lemakhan naine pogo. Aku leh boleh mian suah tada nama mana yang ama. Tunggamu simsi. Tidak wara nganai nganai ma. Nyamanai ngaha. Tidak wara sisi. Lu suama boli.
No, aku kira dah dah mesti dapat. No, payah we need dari sanjeng membungkuri leh debunyi pilihan dulu. Payah membinya dari binya, payah binya dari mikuan biu. Ocho tu yang daya ye, nyonya luago berana thane ye, dah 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 ha, mesti cerau lu biu. Aime, mesti cerau raro, belau si mesti cerau leh cero. Awi bangku makano. Nyesa payah ye dah dah naro ha, senje jenjau. Belu wiban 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 kan? Wiban kan? Nai ni dah dah naroji aku wiban makan ok. Kita hari depan, biasa ni depan yang orang tuan. Aku biasa ni dah dah naroji ni mana yang dua mah? Tonga piang buamu si misi. Tapi me lu dah terang nak gung mieye lah. Nabi. Mungkin abu buji buat jasa uci bo. Terang nak gung mieja lah, mah mieja ulas lah. Bhūrālokhe tamaubhānohidāya dhābhābhāninām yāsvābhyāha lōkā achyōngā pūyālāra. Yōngā. Yōngā. Eta turo gāngdō dhākām yāsvābhyāgu kōkwe yōngne lōng lāupīlā. Yāsvābhyābhyā nāutā kōkwe ziyā apēśyā ziyā lūdīlā. Dāsīnzā. Tamaulokhe tamaubhānohidāya dhābhābhāninām. Miasa piha pun dia nak, miasa piha ni adu bola raga tiga, tiga jang piha piha dah. No piha ye lo do gugu ya raga le, do gugu tiga hobi lo piha lo gugu la. Hobi no? Tiga mohon naik piha macam tu. Siapa? Loga tu loga dah, amiaku aman tiga lanjutmu mampir naik mana piha macam la? Jadi piha ni adu bola le tiga hal le, loga tu loga dah miah ye. Sinyai si jau la, chanta si jau. Jama di tanaroji pobong la re dwe, kudu diyao mati yao la. Akudu diyao. Ika kudu akudu ni, toto bongbo wa. Kudu akudu ye, juze bongtana re, shire sura go. Tikwe mi yao la. Kudu no ono, apay lebong sura yong la. Tapi, Apa lembongu belum tadawari doyam? Aku tu lupa bongu itu. Aku tu cukkan saya me bongu itu doam. Kudo dia buang mana bongu itu? Kudo cuk. Hobi no? Nampung bima bong surau si misi. Jauh dala. Ajaun dia ne? Ajaun kau ye? Kau na lo ye? Kau jauh bima, macam mana lo ye? Tak zaman ni ya ma. Eri zaman ni ya ma, gua dekai senjaya zua yongji du soye. Tipu gua di, kaya duzarai, wasi duzarai, mana duzarai, aku duri lo ye mana? Lo om lah. Malu tu aye, tipu gua senjaya mana china? Haji. Kau melayu, siapa China melayu dah dong? Wei Xin China le tembi aku tu le lo, aku, elu bokul le melayu aula. Aku tu lo dong, Wei Xin China barai, Wei Xin dah u China le lo kora la. Yaru le do la la u China le lo kora la. Nizi nemya Lei niya, Nizi nemya Nian niya, Lepan niya, Piaoyao niya, aku tu lo di lo niya le bokul China le lo kom la. Senza no. Taranago miyevu sura. Miyaswa phaya phaya ye. Phaya hoja ade tisa liba teya ye. Miyaswa phaya ye asongma teya ro tila tamari pinya tikhari go chincha nire tangha ye. Tangha loke tamopa no. Pounya khita anoutara. Anoutara anayme. Naishin lo maya ade, pounya khetan, kudu kao muru ye, saipyo ya, leya mi gao, tangarori. Hobi no? Tangarori ya, miyaswa bhiya ye, soma ne, nyi, tila tamari bhiya nyate khari gu, machi mula. Eri chene ne tangarori gu, kogwe sika ya jindhi, turo gao nu otwe. Kudu kao mu, kudu kao mu wo saipyo ra. Hobi no? Kau mu mampu apa ni? Tiap-tiap kau jual china. Oh,
ဟောကောင်းမှုအလွယ်တကူပြုနိုင်တဲ့အခုသူတော်ကောင်းလို့ဆိုအလူကံပုဂ္ဂိုလ်ဆိုတော့ခက်ခဲခဲခဲရှာနေစရာလိုသေးလားမလိုပါဘူးခင်ဗျာတန်ခါတော်ရှင်သူမြတ်တွေရှိမရှိအဲ့တော့ဆုံးဟာရဆုံးလောင်းလူရင်ဆုံးအကျိုးမရဘူးလားမရပါဘူးခင်ဗျာသင်္ကန်းလူရင်သင်္ကန်းအကျိုးမရဘူးလားမရပါဘူးခင်ဗျာကျောင်းလူရင်ကျောင်းအကျိုးမရဘူးလားမရပါဘူးခင်ဗျာယုံသလားယုံပါဘူးခင်ဗျာအဲ့တော့ဒီတန်ခါတွေထမ်းမှာသီလခံယူစောင့်တည်အခုတရားတွေနာကြားခွင့်ရဒါတန်ခါဂုံကျေးဇူးတွေကြောင့်ခင်ဗျားတို့သစ္စာတရားတွေနာခွင့်ရနေတာအဲ့တော့တော်ကောင်းတို့တွေကောင်းမှုတွေဆုပ်ယုပ်လာသလားတိုးပွားလာအဲ့ဒါအနုတ္တရံပုံညာခက်တာဒါတန်ခါဂုံကျေးဇူးအခုတော်ကောင်းတို့တရားလာနာနေပြီဒီတရားတစ်ပွဲလေးနာလိုက်တဲ့ကျေးဇူးပယ်၍ပယ်မြလို့တိုင်းဆလို့တောင်းမရပေါ်ပေါ်လေးမအောင်မင်းနဲ့နော်ဓမ္မတရားတစ်လုံးကောင်းကောင်းသူတော်ကောင်းတို့နားထဲမှာသဘောပေါက်ထားပြီးပြီစိတ်ထဲမှာယုံကြည်ထားမိပြီဆိုတဲ့တရားတစ်ပွဲနားလိုက်လို့တရားတစ်လုံးယုံသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာသေချာပေါက်နိဗ္ဗာန်မဲ့ဖို့ရဖို့အကြောင်းဓာတ်ခံနေပါသွားပြီဓမ္မရဲ့တတိဟာဘယ်တော့မှယုတ်ယော့ပျက်စီးသွားခြင်းမရှိဘူးတရားကိုဆောင်းနိုင်အောင်သာကြိုးစားခုဦးဇင်းတို့ဦးဇင်းစိတ်ရင်တိုင်းပြောရရင်ဒီဘဝမှာငတ်မှလည်းမကြောက်ဘူးသိမှလည်းမကြောက်ဘူးဟုတ်ပြီနော်တရားပြက်မှာပဲဒီတခုပဲဒီတိထားတဲ့တရားအသည့်လေးဆုံးရှုံးမှာပဲကြောက်ကျန်တာဘာမှကြောက်ဘူးကျန်တာတည်ငါပဲဟုတ်ပလားဒါမှမဟုတ်လို့သီလပြက်လို့စီးပွားရှာအလွန်ဆုံးစားရရဲ့တဘောဒါအလွန်ဆုံးအလွန်ဆုံးတဘွားခံတဲ့လူရှားပါတယ်ဒုစရိုက်တရားနဲ့စီးပွားရှာတဲ့လူတသက်လုံးချမ်းသာသွားတဲ့လူရှားတယ်တဘောပါလားဒါဖြင့်ဘုရားတရားတန်ခါယရနာ3ပါးထက်ဦးဇင်းတို့သူတော်ကောင်းတို့မှာကိုယ်ွယ်စီကပ်ရမရှိဘူးမရှိတဲ့အတွက်တရဏဂုံမြဲအောင်ကြိုးစားဖို့လိုအပ်မလိုအပ်တရဏဂုံမြဲတယ်ဆိုတာသမာဓိဋ္ဌိမှတရဏဂုံမြဲတယ်ဗာဓိဋ္ဌိမှမိစ္ဆာဒိဋ္ဌိမှာတရဏဂုတ်မြဲပါဘူးတချို့ကအာနာပါနာနဲ့ဘုရားတရားသံဃာကိုးကွယ်နေရနေတပါးသောကိုးကွယ်မှုရှာလိုက်ရင်တရဏဂုတ်ညှိုးတယ်ညှိုးတာမဟုတ်ဘူးပြက်သွားတယ်ဘုရားတရားသံဃာနဲ့မလုံလောက်ဘူးထင်လို့ဘိုးဘိုးကြီးစီပြေးရတာပေါ့ဟမ်မလုံလောက်ဘူးထင်လို့38မင်းစီပြေးရတာဘေးရင်ဆရာစီကျတော့ကံတရားကိုဘယ်ဘေးတရားပြင်နိုင်လို့ရဲရဲပြောလိုက်ဘယ်ဘေးတရားပြင်နိုင်လို့ပြင်နိုင်ရင်သူကံသူအရင်ပြင်မှာပါငတုံးတွေရဲ့ဟမ်ဘေးတရားအုံဖွားနဲ့ချမ်းသာသွားတဲ့ဘေးတရားရှိလားရှိပါဘူးအရှိကောင်းတဲ့ဘေးတရားပဲချမ်းသာတယ်အရှိကောင်းလို့လိမ့်လုံးတွေဖိမ့်လုံးတွေကောင်းလို့လူလောကမှာငတုံးတွေအများတာဘူးဗျငတုံးတွေကြလိမ့်လို့ရတာပေါ့သောပါဒလားပညာရှိတဲ့လူကိုလိန်လို့မရပါဘူးအဲ့တော့တရဏဂုံရဲ့တတ္တိတန်ဖို့ဒီနေ့ဦးဇင်းတို့နားကြည့်အောင်အဲ့တော့ဘုသူအကြောင်းပြောမှလဲဆိုတော့ဒီနေ့ပုံနရိကာဆိုတဲ့ဒဂမလေးတရားအကြောင်းပြောဘုသူဘုသူရဲ့အဲ့တော့ပုံနိကာလို့လည်းခေါ်တယ်သူကဘာသူလဲလို့ဆိုတော့တကယ်တော့ဒီသုတ်တော်ကဝေလူကန္တကီသုတ်ဆိုတဲ့သုတ်မှလာတယ်။ဒါပေမဲ့ဝေလူကန္တကီသုတ်ဆိုရင်နန္ဒမတာရဲ့အကြောင်းကိုပြောရမယ်။အဲ့ဒီအထိမသွားဘူး။အဲ့ဒီသုတ်ထဲကတပိုင်းတစဒီပုံနိကာဆိုတဲ့တဂမာလေးနဲ့တရဏဂုံအကြောင်းကိုပဲဒီနေ့ပြော။ဟုတ်ပြီနော်။အဲ့တော့တမာဒိဋ္ဌိအရေးကြီးတယ်ဆိုတဲ့တမာဒိဋ္ဌိဉာဏ်ပညာမရရင်တရဏဂုံမြဲပြီလို့ပြောလို့တဏ္ဍဂုံနဲ့သမာဓိဋ္ဌိဟာတွဲနေတယ်။ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကယောဓမ္မံပတ္တိသောမံပတ္တိယောအကျင့်ပုဂ္ဂိုလ်သည်ဓမ္မံသစ္စာ၄ပါးမြတ်တရားကိုပတ္တိတွေ့သည်သိသည်မြင်သည်ဖြစ်ပါအံ့။သောအဲ့ဒီသစ္စာတရားသိတဲ့ပုဂ္ဂိုလ်မှသာလျှင်မံငါဘုရားကိုပတ္တိတွေ့သည်သိသည်မြင်သည်မြည်၏ပြ။တရားမြင်မှဘုရားမြင်မှတရားမြင်မှတရားသိမှတရားသိမှဓမ္မထာ
ဒါကိုတဏ္ဍာပြုခြင်းနဲ့တာသနာကိုထိမ့်သိမ့်ခြင်းနဲ့စောင့်ရှောက်ခြင်းနဲ့ဆိုရင်လူအများတရားသိအောင်ရွတ်ဆောင်ခြင်းမှတပါးတခြားနေလားမရှိဘူးဘုရားဘာသာရေးကြီးပဲကွာဒါဘယ်သူမှမထိနဲ့လို့တတိုင်းခတ်ထားတဏ္ဍာကုန်မြဲမထင်လားမထင်ပါဘူးဗျာတာသနာတိမဲ့ထင်လားမထင်ပါဘူးဗျာဒီမင်းတို့ချမ်းသာလို့တဏ္ဍာကံလုံးတတိုင်းခတ်ထားနော်နျူကလီးယားလက်နက်တွေနဲ့ချိန်ထားငါတို့ထဲဘယ်သူမှမကြ
ကိုမတီးပဲနဲ့သာသနာကိုစောင့်ရှောက်လို့မရပါဘူးအဲ့ဒီတဏှဂုံတီးဖို့ဆိုတာလဲတမာဒိဋ္ဌိပညာမရပဲနဲ့ရမလားဟိဒါကြောင့်သာသနာကိုအမှန်တကယ်စောင့်ရှောက်ခြင်းတမာဒိဋ္ဌိဉာဏ်ပညာရအောင်ပံ့ပိုးပေးမှရွတ်ဆောင်ပေးမှအားထုတ်မှတရဏသာသနာတည်မှာကြည်ဘုံဏိကသူကဘာသူလဲလို့ဆိုတော့အနာတပိန်တထေးကြီးရဲ့မွေးစားသမီးဘလိုဘလိုအဟုတ်ပြီဒီလောက်နဲ့ပဲထားလိုက်အောင်အဲ့တော့သူအကြောင်းဖြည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 ်းနဲ့ပြောရင်းနဲ့ဦးဇင်းတို့နှလုံးသွင်းနာယူကြည်ညိုကြည့်ကြတာပေါ့နော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးသာဝတိပြည်မှာသတင်းသုံးနေတော့ခုနကဝေလူကန္တကီဆိုတဲ့မြို့ဟာသာဝတိကောသလမင်းကြီးရဲ့ကောသလတိုင်းတောင်ဘက်ပိုင်းမှာရှိအဲ့ဒီတောင်ပယ်ပိုင်းအစွန်ဖျားမှာရှိတဲ့မြို့ကိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဒေသစာကြီးကြွပြီးတော့သာသနာပယုခီးထွက်ဖို့ပြင်ဆင်ပြီးတော့ခီးထွက်တယ်မြတ်စွာဘုရားဒေသစာကြီးကြွမယ်တောင်ပယ်ပိုင်းကိုဇေတဝန်ကျောင်းတော်မှာအက္ခသာဝကကြီးနှစ်ပါးထားခဲ့မယ်အစီအစဉ်ကအဲ့ဒါလို့အဲ့ဒါလို့သတင်းထွက်လာတော့သာဝတိမြို့ကြီးမှာရှိတဲ့ပသိတိကောသလမင်းကြီးအပါဝင်အနာတပိန်တို့ဝိသခါတို့တကယ်ကျောင်းတကာကြီးတွေကျောင်းအမကြီးတွေဝိုင်းပြီးတော့တောင်းပန်ကြအရှင်ပြမကြွပါနဲ့ဇေတဝန်မှာပဲသတင်းသုံးပါအောင်တပိတော်တို့တရားနာလို့မဝသေးဘူးဖူးလို့မဝသေးဘူးလူလို့မဝသေးဘူးတန်းလို့မဝသေးဘူးပေါ့တောင်းပဲပိုင်းရင်လည်းမငြိမ်းချမ်းဘူးပေါ့မသွားပါနဲ့ပေါ့ဝိုင်းပြီးတော့လို့တောင်းပန်မရဘူးမြတ်စွာဘုရားသွားမယ်လို့ပြောပြီးသားခီးသွားမှာဆိုတော့အဲ့ဒီမှာသွားမယ်ခကြီးသွားမှာပဲဆိုမြတ်စွာဘုရားရှင်ကိုရောမကြီးသွားဖို့လာဖို့ပြင်ဆင်ပြီးတော့ထွက်ပြီးထွက်တော့အနာတပိန်တထေးကြီးကဘလို့မှဇေတဝန်เจ้าတော်ကကြီးကတားမရတော့လက်မှန်ချပြီးတော့အိမ်မှာမိုင်းနေတယ်ဘလို့လုပ်ရမလဲပေါ့မြတ်စွာဘုရားကလည်းမကြွစီခြင်းဘူးခေါ်လည်းကြွပြီအဲ့ဒီချိန်မှာဒီခုနကဘသူပုံနိကာဆိုတဲ့မွေစာသမီးလေးမွေစာသမီးလေးကတထေးကြီးနာကပ်ပြီးတော့သူကတော့ရင်းရင်းနှီးနှီးပဲအဖေပေါ့နော်ဒါမို့အဖိုးပေါ့တမျိုးမျိုးခေါ်လိုက်မယ်ရင်းရင်းနှီးနှီးခေါ်တယ်တဲ့မကြောက်မရွံ့ခေါ်တယ်ဟုတ်ပြီနော်အကြောင်းနေအကြောင်းနေအကြောင်းနေရှိတယ်အဖေပေါ့ဘာဖြစ်လို့မှိုင်းနေတာလဲ။ဘာများစိတ်မချမ်းသာစရာရှိလဲ။သမီးတို့ဘာလုပ်ပြရမလဲ။ကိုယ့်ရဲ့အရှင်သခင်မှိုင်းနေတာတွေ့တော့ဟုတ်လား။သာသမီးတွေမြင်းမြစ်တွေကြီးကျွန်းနေအိမ်ရှိပူတော့အိမ်နောက်လည်းမချမ်းသာတော့ဘူးပေါ့။ဒါနဲ့ဗုဏ္ဏိကာကရဲရဲတင်းတင်းပဲသွားမေးတယ်ဖေဘာဖြစ်နေတာလဲ။ဟုတ်ပြီနော်။တမိုင်မိုင်တူတူတူနဲ့ဘလို့ဖြစ်ဘာစိတ်မချမ်းသာစရာဖြစ်နေတာလဲ။သမီးရဲ့မပြောစမ်းမနဲ့အဖေစိတ်ဆင်းရဲလွန်လို့ဘာဖြစ်နေလဲမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုတားတာမရဘူးဖခင်ကဒီနေ့ကြွတော့မတဲ့ဝေလူကန္တကီတောင်ပိုင်းကိုကြွမှာတဲ့တောင်ပိုင်းကိုဖေတို့ကမကြွစီခြင်းဘူးကောသလမင်းကြီးအပါဝင်နာငါကောဝိသခာเจ้าမကြီးကောသာဝတိမြို့မျက်နှာဖုံးနေအကုန်ဝိုင်းတားတာဘလို့မှမရဘူးသမီးရဲ့အဲ့ဒါအဖေစိတ်ဆင်းရဲနေတာအဲ့ဒါဆိုရင်သမီးတော်ဝင်ပြီသမီးတော်တားမယ်မြတ်စွာဘုရားကိုပြန်ပြီးတော့ဇေတဝန်မှာသတင်းသုံးဖို့သူသွားရှောင်းဒါရတော့မဟုတ်ဘူးပေါ့ဟောစကလုံးစကလုံးယူရတာမလွယ်ဘူးเนาะအဓိပတိပုဂ္ဂိုလ်ကြီးကိုတားလို့စီးလို့
မရဘူးဒါရမဟုတ်ဘူးခန့်တာရမဟုတ်ဘူးနှောက်ရတာမဟုတ်ဘူးပြန်လဲသတင်းသုံးဖို့ပန်ချားမယ်ရှောက်ထားမယ်သမီးကိုတာဝန်ပေးပါဟဲ့သမီးသူ့နေရာနဲ့သူကြည့်လို့ပါသမီးရဲ့အဖေတို့တားတာတောင်မရဘူးဆိုလိုတဲ့စကားကဒီနေရာမှာဦးစင်းကအကြောင်းရှိတယ်လို့စောစောပိုင်းကပြောတာဘာလို့ပြောလဲဆိုတော့ပုံနိကာကတကယ်တော့တပေါက်မှဘာမှတပေါက်ဆိုတာဘာကျွန်ကမွေးတာတပေါက်မှတ်ထားကလူငယ်တွေမသိဘူးနော်ကလေးတွေ What is the ball နော်တပေါက်ကဘာလဲဗောသူတို့ကြည့်နေတာမသိဘူးတပောက်ဆိုတာကျွန်ကမွေးတာဟုတ်ပြီနော်အနာတပိန်သတိကြီးမှကျွန်ဘလောက်များတယ်လဲဆိုတော့ဟောဒီပုံနိကာဟာတရာမြောက်ကျွန်ကျွန်တရာမြောက်မွေးလာလို့သူ့နာမည်ပုံနိကာလို့မဲ့ထားတာဟုတ်ပြီလားသဘောပေါက်ပြီလားကျွန်မှသမီးတပောက်မှဒါမှမဟုတ်ခုနအဖိုးလို့လည်းသူခေါ်ရင်ခေါ်လိုက်မယ်ဟုတ်ပြီနော်ကလေးငယ်သေးတယ်တပေါက်မလေးအဲ့တော့ဒီတပေါက်မလေးက तू ကဟောဒီအနာတပိန်သထေးကြီးကိုရဲရဲတင်းတင်းပြောရတယ် तू သားသမီးတော်လက်မှန်ချနေမကတ်ရဲဘူးဟုတ်ပြီနော် तू ဘာလို့ပြောရဲသလဲ तू မှာအကြောင်းရှိတယ်ကျုံကတပေါက်ကမွေးလာတာပဲအနာတပိန်သထေးကြီးက तू ကိုမွေးစားသမီးလို့မွေးစားထားတယ်နောက်သထေးကြီးကိုရဲရဲတင်းတင်းအနှောက်ရှက်မရှိဟမ်တာမရှိတအိမ်လုံးကို तू ကလွှမ်းမိုးနိုင်တယ်ပုံနိကဟုတ်ပြီနော်ဘာကြောင့်လဲဒီနေရာမှာနည်းနည်းရှင်းမယ်ပုံနိကသည်တရားမြောက်ကျွန်ဖြစ်မွေးလာတယ်သူမွေးတဲ့နေ့မှာတရားမြောက်ဆိုတော့တတိကြီးကလည်းထူးထူးလဲလဲသူ့ကိုအခွင့်တူးတွေပေးသလိုဒီကျွန်ထဲမှာတရားမြောက်သီသမီးလေးမွေးလာလို့နာတပိန်အိမ်သူအိမ်သားအားလုံးဝမ်းမြောက်ဝမ်းသာဖြစ်ကြတယ်ဟုတ်ပြီနော်ပြီးတော့သူကအရွယ်ရောက်လာပြောစကားပြောတတ်စရွယ်ကလေးကဘသူ့ကိုမှကြောက်ရွံ့ခြင်းထိတ်လန့်ခြင်းစိုးရိမ်ခြင်းမရှိဘူးရဲရဲတင်းတင်းအကုန်ပြောတယ်သထေးကြီးလည်းသူကခတ်တည်ပြီးပြောတာပဲပြောတော့သထေးကြီးကအဲ့ဒါလို့မလို့သူ့ကိုချစ်ခင်ဟုတ်ပြီနော်နောက်မွေးစားသမီးဖြစ်ရခြင်းအကြောင်းရင်းကိုအရင်ပြောမယ်ဘာလို့မွေးစားသမီးဖြစ်ရသလဲဆိုတော့အနာတပိန်သထေးကြီးသည်မြတ်စွာဘုရားရှင်နဲ့ရာဇဂြိုလ်မြို့မှာကုံရောင်းကုံွယ်သွားရင်းနဲ့တွေ့ပြီးတော့သောတာပန်တီးတယ်။မာတီးတယ်။သောတာပန်တီးတယ်ဆိုတာဘာဖြစ်သွား?တရဏဂုံမြဲသွားတယ်။ဟုတ်ပလား။ဘုရားဆုံးမဝမ်းထဲမှာဂိတ်သွားပြီ။သာသနာတီးသွားပြီ။သောတာပန်တီးတဲ့ပုဂ္ဂိုလ်မှာနှလုံးသားမှာသာသနာတီးတယ်မှတ်ထား။အဲ့တော့ဘုရားမှာတပါးကိုယ်ွယ်ရာတရားမှာတပါးကိုယ်ွယ်ရာသံဃာမှာတပါးကိုယ်ွယ်ရာမရှိဆိုတဲ့ဆုံးဖြတ်ချက်နဲ့ရာဇဂြိုလ်ကနေတာဝတိကိုဘုရားစွာဘုရားကိုပင့်ဇေတဝန်ကျောင်းတော်ကြီးလှူတာအားလုံးရာဇဝင်သိရင်သိလိမ့်မယ်နော်သိတဲ့လူလည်းသိလိမ့်မယ်မသိသေးတဲ့လူလေ့လာပါဟုတ်ပလားဟိကိုဘုရားရဲ့ရာဇဝင်သမိုင်းကိုသိရမယ်အဲ့တော့ဗုဒ္ဓဝင်ကိုသိရမယ်အဲ့တော့ဘုရားစွာဘုရားရှင်ကိုရောင်မြတ်ကြီးကိုအနာတပိန်သထေးကြီးကဒါတာဝတိကိုစပြီးပင့်လာတာဇေတဝန်ကျောင်းတော်ကြီးဆောက်လှူတာဟုတ်ပြီနော်အဲ့ဒီမှာအနာတပိန်သထင်းကြီးကမြတ်စွာဘုရားနဲ့တွေ့တရဏဂုံတီးပြီးကြဲကရင်သူ့အိမ်သူအိမ်သားကိုနောက်ဆုံးကျွန်တပောက်အထိဥပုံနေတိုင်းဥပုံဆောင်ရဥပုံနေတိုင်းအဲ့ဒီတပောက်မွေးကစားကလေးလေးအထိဥပုံဆောင်ရဟုတ်ပြီနော်အမေတို့ဂျိုကိုမွေးကစားကလေးလေးကို12နှစ်ကျော်သွားမတိုက်ဘူးတဲ့စတုမှုလူခွန်ပေးတယ်ဟုတ်ကဲ့လားဟုတ်ပါဘူးအဲ့ဒါလို့ဥပုပ်သတင်းစောင့်ထင်းရတယ်သီလမြဲရတယ်ဥပုပ်နေမှာသူကျွန်နေအားလုံးကိုအနာပေးတယ်အားလုံးတရားနာရတယ်ဟောအနာတပိန်သထေးကြီးကအလွန်ထူးချွန်နဲ့တော်တဲ့တကားကြီးသူ့အိမ်ကပေါက်လာတဲ့တပေါက်တပေါက်မှလေးဆိုတော့ကျွန်ထဲကပေါက်လာတဲ့တပေါက်ပြီးပြီးသထေးကြီးကဘလောက်ချစ်တယ်ပြောပြောအဲ့ဒီအချိန်မှာမွေးစားသမီးမဖြစ်သေးဘူးအရေးပေးတယ်အလိုလိုက်တယ်ချစ်တယ်ဘယ်လောက်ချစ်တယ်ပြောပြောသူ့တာဝန်ရရှိတယ်တပေါက်ဆိုတော့တပေါက်သူနိုင်တဲ့အလုပ်ကိုလုပ်ရတယ်သူ့အမေကတထေးကြီးအိမ်မှာအိုးထိန်ရတဲ့အိုးထိန်သမားကုံဘောဒါသကုံဘောဒါသည်အိုးတွေကိုထိန်ရတဲ့ကျွန်သူ့အလုပ်နဲ့သူရှိတယ်
Hobby no? Mintain at John Sheet and Watain at John Sheet, suppose on John Sheet, Hobola? Go young, go where John Sheet, Dunia and Dusor, Otain at Puegani, Baupala at the Baupito, do a ye card at Dawan Sheet. But I won't? And send it to me, send it to me now, you are my do ye card or Dilu Sounding Yima, and that's also Mithead Wabi ye card. Hobby no? And it's also sort of Venero. Eat up, oh, Tajin the land. Sound to him, but I ate on. Eh? Mataji, mene, ta, ero do, te yaja, do tawa, ya, ye uli gomo, ye, beat he ye doka. Anima bona idea, lazy young as I do him, bona idea. Do a ye kamalu, ye resimugu, ilunu, lida than a coco gogone, uli chabi, me be tiny, sensani, ye resimu. Any chima, whoever ye rema, no like ball line, ye chun in the bona. ဟုတ်နော်ဘုန်းကြီးတရားပါလို့ရေချိုးနေရတယ်တက်လာတော့ကြည်ပြီးတော့သူကရင်ကြီးကြီးပဲပြောပါတယ်ဘာမှားတဲ့တလောက်အေးတာတဲ့သမီးကမထကျင်ထကျင်နဲ့ထလာတာကျုံမို့လို့တဲ့ဟုတ်ပြီနော်ကျုံကမွေးတဲ့သဘောက်မို့လို့မထကျင်ထကျင်နဲ့ရေခါမဲ့တာဝန်ရှိလို့လာခတာထလာတာတဲ့တလောက်အေးတာအဘဘယ်နဲ့ကြောင့်ဘသူကမရေချိုးခိုင်းလို့ချိုးနေတာတော့နဲ့ဟုတ်ပြီနော် အဘပါလေလှုပ်ထားလို့တော့နဲ့ဆိုတော့အော်သမီးသမီးကမသိဘူးလားသမီးကဘယ်ရတော့အနာတပိတ်သတိအင်ကနော်တပေါက်ကျွန်းကမွေးတဲ့တပေါက်မှပုံနိကအော်ပုံနိကသမီးဒီလိုရှိတဲ့သမီးရဲ့ဘာမှညေချိုးတာချိုးခြင်းလို့ချိုးတာမဟုတ်ဘူးတဲ့ဘာမှမရှိတဲ့အာကုတ္တအညစ်ကြေးတွေစင်ကြယ်အောင်ချိုးနေတာဗါတယ်ဗါတယ်အာကုတ္တအညစ်ကြေးတွေစင်ကြယ်အောင်ချိုးနေတာဗါတယ်ဗါတယ်အာကုတ္တအညစ်ကြေးတွေစင်ကြယ်မှလှုပ်
ုသူတွေစင်ကြယ်အောင်လို့ချိုးရတာတဲ့ဆိုတော့ဒီကလေးကမေးတယ်အဘကိုရေချိုးရင်ဘဘကိုရေချိုးရင်အဘဆိုတဲ့စကလုံးမသုံးဘူးနော်နော်အဲ့စကလုံးကဘမကြီးမှမသုံးတဲ့စကလုံးအဲ့တော့အဲ့အဘတွေဖြစ်လို့တိုင်းပြည်ပြတ်သွားတာဟုတ်နော်အဲ့တော့ဘဘနော်ရေချိုးရင်အကုသို့စင်ကြယ်တယ်လို့ဘဘကိုဘသူကပြောတာလဲတဲ့ဩဘဘတို့ဒါရိုးရာအစင်ဆက်ဒါယုံကြည်မှုလေအဲ့လိုဆိုရင်သမီးမသိလို့မေးအောင်မဲတဲ့ရေချိုးလိုက်ရင်အကုသို့တွေတကယ်စင်ကြယ်သလားတဲ့ဆိုတော့စင်ကြယ်တာပေါ့ဒါဆိုရင်ရေတွေကငါးတွေလိတ်တွေမိချောင်းတွေသေရင်အကုန်납ပြီးရောက်သလားတဲ့ရေချိုးယုံနဲ့အကုသို့စင်ကြယ်တယ်ဆိုရေတွေကငါးတွေအကုန်လုံးဟုတ်ကဲ့လားဟုတ်ပါဘူးရောက်သလားမရောက်ပါဘူးစဉ်းစားနော်အတိညာအရေးကြီးတယ်ဟမ်ဒါဆိုရင်းနဲ့ဘမရေးတဲ့ဓမြတိုက်နေတဲ့ပုဂ္ဂိုလ်တခိုးခိုးနေတဲ့ပုဂ္ဂိုလ်သူများပစ္စည်းလိန်ထားတဲ့ပုဂ္ဂိုလ်သရောင်းစားတောင်းအာဓမတောင်းနေတဲ့ပုဂ္ဂိုလ်သရောင်းစားဆိုတာဟိုသရောင်းစားပြောတာမဟုတ်ဟိုသရောင်းစားပြောတာအလုံးသိတယ်နော်ကဲထားအဲ့တော့အဲ့ဒီလိုမဟုတ်မမှန်လောက်ကင်စားတောင်းနေတဲ့အာကုသို့အညစ်အကြေးရှိတဲ့လူတွေရေချိုးလိုက်ရင်ပျောက်ရောဆိုရင်ထင်ရလောက်ကုန်ကြမှာပေါ့ဟမ်ဓမြလည်းဓမြတိုက်ချင်းသလိုတိုက်အပြစ်မရှိတော့ဘူးရေသာဆင်းချိုးဟုတ်ပလားဟိမယီနဲ့မယီနဲ့နင်တို့လုံနေတာဒီမပြောရသေးလို့ဟမ်ဘယ်ရင်မေးရရခြေလိုက်ုံနဲ့နင်တို့အာကုသူတွေပြောက်မလားပြောက်ပါဘူးစဉ်းစားအရေချိုးတာနဲ့အတူတူပဲအယူဆကဖျားသွားပြီးဆူတောင်းနေုံနဲ့ပြောင်းမလားခုခင်ဗျားတို့ဩဃာသအပြစ်ရှိကြောင်းကိုကိုကိုသိယုံတော့ဖဲဩဃာသဩဃာသဩဃာသကာယကံဝစီကံမကြောက်လားကြောက်လိုက်တော့ပြောက်ကြရောလားရှင်းလားကြောက်ရဲဆိုတော့နောက်ထပ်အပြစ်ကျူးလွန်မိမှဆိုလို့အပြစ်မဖြစ်အောင်ကိုကိုကိုသတိပေးဖို့အတွက်ကာယကံဝစီကံမနောကံအပြစ်ဖြစ်တတ်တယ်ဒီအပြစ်တွေထပ်မပစ်အောင်ကိုကိုကိုသတိပေးနိုင်အောင်လို့ကြောတာကြောလိုက်တိုင်းအပြစ်ကြီးသွားတယ်မထင်နဲ့ရှင်းလားရှင်းပါပြီအဲ့တော့သွားပြီးဖះเจ้าသွားဆူတောင်းနေုံနဲ့များသာအပြစ်တွေအကုန်ကြီးမဲ့ဆိုရင်လူလည်းသတ်ရှင်သလောက်သတ်ဟမ်
ဒါမြလည်းတိုက်ရှင်တလောက်တိုက်ပစ္စည်းလည်းခိုးရှင်တလောက်ခိုးသူများသားမရဆိုတော့မရှိတော့ဘူးလှုပ်ရှင်အောင်လို့ပြီးဖျားကြောင်းသွားတောင်းပန်လိုက်ပြီးရောတပါးဝကြလားဖြစ်နိုင်သလားဖြစ်နိုင်ပါဗျာအဲ့ဒါယုတ်တိပေးတာနီးဆိုတာတမာဒိဋ္ဌိဆိုတာအဲ့ဒါကုကလေးရမေးတာဘုံသားကြီးကိုဟိုမှာဘုံသားကြီးသေတော့မယ်ဟိုကတေကနီးကြီးကိုမေးတာ เนาะเตกานี้ยี้อยู่มาပြီးတော့ရေထိုင်ချိုးနေတယ်မြေထဲငုတ်လိုက်ပေါ်လိုက်ဒီလောက်ချမ်းနေတဲ့အချိန်သဘောပါသလားပါပါရေချိုးရုံနဲ့များအာကုသို့စင်ကြယ်ရင်းနဲ့ရေတွေကငါးတွေလက်တွေဖားတွေအကုန်လုံးနှပ်ပြီးရောက်သလားတဲ့သေးရင်နဲ့ပုံနိုင်တွေ့သွားတယ်ဟင်သမီးတဲ့အခုအပြင်မှာလည်းလှုပ်ချင်အောင်လှုပ်မှာပေါ့တဲ့အပြစ်ဆိုတာမရှိတော့ဘူးပေါ့တဲ့သူများအသက်သက်တက်ပြီးရေလာချိုးလိုက်ပြောက်သွားပြီ ဟုတ်ပါလားအယူအဆတွေကမှတ်ထားနော်ဗေဒင်မေးတဲ့လူလဲဒါနဲ့အတူတူပဲနော်ဘိုးဘိုးကြီးစီပြေးတဲ့လူလဲဒါနဲ့အတူတူပဲသုံးဆခုနှစ်မင်းဝါကောင်းနော်တပေါင်းစစ်ထွက်ပါတယ်ဟာစစ်ဖြစ်နေတာဒီနိုင်ငံအခုချိန်ထိမပြေးသွားမဲတန်းစစ်ထွက်လိုက်စစ်ပြန်လိုက်စစ်ထွက်လိုက်စစ်ပြန်လိုက်ဟမ် အဲအော်လို့မဆုံးအဲ့နဲ့တည်းဘယ်သွားသွားတိုက်နေကြတယ်မသိဘူးခုထိလည်းလွတ်လိုက်ရင်မရသေးဘူးသဘောပါလားပါပါနတ်ပွဲတွေကြည့်လိုက်မလို့သူကစစ်ထွက်စစ်ပြန်ဟမ်တိုက်တိုက်လို့မဆုံးနိုင်ဘူးသဘောပါလားပါပါဘယ်တော့မှလည်းသူတို့ကနိုင်လာတယ်မရှိဘူးဟမ်ဒီနေ့တော့နော်ရှင်းရောရှင်းလားဒီတဲ့သေးကြတဲ့စကလုံးတစ်လုံးပြောလိုက်ချင်သေးတာချက်ချင်း တရားဟောရက်သွားမှာဆိုလို့သူမင်္ဂလာသိသေးချာတာတွေပြောပြခြင်းဟုတ်ပြီနော်ကိုယ်ပိုင်ညာနဲ့စဉ်းစားပုံနိကာကတစ်ချက်ပဲလမ်းထောက်လိုက်ဘာမှရေချိုးလို့ပြောကြသေးဆိုကြိုက်တာလုံးမှာပေါ့ဟုတ်ဘူးလားစူတောင်းယုံနဲ့များပြောက်ရင်နတ်တင်ယုံနဲ့များချမ်းသာရင်ဟမ်သဘောပါတယ်နော် ကိုကားကိုဝယ်လာကားမစင်မချင်းမောင်းလို့တိုက်မိတာဘိုးဘိုးကြီးမပြလို့ပို့မှာအစိုးရဌာနကားတွေရန်ကုန်နော်ညောင်မင်းရွှေညောင်မင်းဘိုးဘိုးကြီးမှတန်းစီပြကြကားစင်းကြီးတွေဒါပါလောက်တာတော့ဆိုတော့နတ်ပြနေအဲ့နေအဲ့ကောင်တွေချက်စီနံပါတ်မဖတ်တတ်ဘူးဟမ်သဘောပါလား ဘသူကဘသူယူဆိုင်ရမလဲရန်ကုန်မလေးအမြန်လမ်းမကြီးမစင်ပြင်းမောင်းအဲ့ဒါနတ်စင်နေထောင်ထားတဲ့အခုခဏခဏမှောက်လို့တဲ့နတ်စင်အပြာလေးတွေသွားကြည့်ဘယ်မဟာပညာကျော်ကပြေးလိုက်တယ်မသိဘူးသဘောပါလားသဘောပါဘူးရမလားရမလားရမလားဒါအသိပညာမှမရှိတဲ့အတိုင်းကြီးသဘောပါလဲနော် ရေချိုးယုံနဲ့များစင်ကြယ်ရင်လေအဲနောက်ဆက်တွဲအကုန်လုံးတွေးကြည့်သဘောပေါက်ပြီလားဆက်မပြောပြရစေနဲ့တော့နော်တမာဒိဋ္ဌိဆိုတာအဲ့ဒါပဲနော်တိုက်ပြီဘာလို့မွဲလဲဆိုတော့ချမ်းသာအောင်ပညာမရှိလို့ပေါ့ကိုတိုက်ပြီဘယ်လိုချမ်းသာအောင်လုပ်ရမှန်းပညာယူအဲ့ဒါနတ်တင်သိအောင်တင်ရမလားသဘောပါသလား ခုဘုရားဗုဒ္ဓဖျုပ်ဖျက်အကုန်ဖြစ်နေတာဘာဖြစ်ဆိုပညာမှမရှိပဲသမာဓိဋ္ဌိပညာမရှိရင်လောကမှာလောကီလည်းအကျိုးမရှိသလိုလောကုတ္တရာအတွက်လည်းအကျိုးမရှိဘူးမြတ်မလားရှုံးမလားရှုံးပါဘူးဂျင်းနဲ့သလားရှုံးပါဘူးဗုံနိကာကအဲ့ဒါလို့ထမပေးလိုက်တော့ပုံသားကြီးကဟာသမီးတဲ့ငါတစ်သက်လုံးမလာတာငါမြီးလေးမြီးရွယ်ပဲရှိတာတဲ့ ငါမြီးလေးကငါလမ်းမှန်ပြတယ်တဲ့လက်ဥကလေးချီပြောတယ်။သမီးကကြုံမလေးဆိုတော့အခုချမ်းနေချာတာရော့ဘာဘာရဲ့ကိုယုံကိုယူပူဇော်တာတဲ့တရားကိုပူဇော်တာ။ဟုတ်ပလား။ဒီလိုပုံနိကာအဲ့တော့မှပုံနိကာလေးကလက်ဥချီပြီးဘာဘာတဲ့အပြစ်ရှိရင်လည်းခွင့်လွတ်ပါတဲ့။သမီးမြင်တဲ့အမြင်ကိုပြောပြတာပါ။
ဘာမှခြုံတယ်လည်းမယူခြင်းမဘူးဟုတ်ပြီနော်ဒီခြုံတယ်အတွက်ဒီတရားကိုပြောလိုက်တာမဟုတ်ဘူးပုံနိကဦးဇင်းကကြီးညိုလုံးလို့တပေါက်မှလေးဟုတ်ပြီနော်တပေါက်မှလေးမလုံးနဲ့သူကနောက်ဆုံးကျရဟန္တာထေရီမာကြီးဖြစ်သွားတာအဲ့တော့တပေါက်မှလေးကအဲ့ဒီကိုယုံကြီးပြန်ယူသွားပါတဲ့ဘဘကြီးတဲ့တကယ်သမီးပြောတာကိုဘဘလက်ခံရင်ဘာဘာသရဏဂုံတီအောင်လုပ်ပါဗါတယ်ဗါတယ်သမာဓိဋ္ဌိလမ်းကြောင်းပေါ်ရောက်အောင်သရဏဂုံတီအောင်လုပ်ပါဆိုရင်ဘာဘာလို့ကဘာလို့ရမလဲဇေတဝန်ကြောင်းမယ်လေဘာဘာရဲ့ဖရာယရဏတရားယရဏသံဃာယရဏယရဏသုံးပါးပွင့်ထွန်းနေတာဘာဘာမသိဘူးလားတဲ့ယရဏစီးကပ်နိုင်အောင်ကြိုးစားပါဘာဘာဆိုတော့ဂတိပေးတယ်ပုံသားကြီးကငါမြည်တဲ့ငါပြင်မယ်ပြင်မယ်ရအောင်ပြင်မယ်သမီးရဲ့ဆိုပြီးတော့အဲ့ဒီအချိန်ကစပြီးဇေတဝန်ကျောင်းသွားတရားနာဖရာအဆုံးမရသမာဓိဋ္ဌိဖြစ်အာထုယဟန္တာဖြစ်သွားကျွန်မလေးဆိုပြီးတော့တပေါက်မလေးကျွန်ကိုမဟုတ်တော့ဘူးသူကပဲလေတပေါက်မလေးဆိုပြီးအထင်သေးလို့လူတယောက်ရဲ့အယုတ်အမြတ်ဟာအဲ့ဒီအစင်တန်းနေနဲ့ဆိုင်သလားဆိုင်ပါပါပညာကြီးလိုက်တာငယ်ငယ်ရွယ်ရွယ်နဲ့မိစ္ဆာဒိဋ္ဌိတယောက်ကိုရအောင်ချွတ်နိုင်တယ်ခင်ဗျားတို့ဘယ်နှယောက်ချွတ်ပြီးဘူးလို့သဘောပါလားကိုယ့်အကိုတောင်ချွတ်ဖို့ခင်ဗျားတို့တော်တော်ကြိုးစားနေရတော့အဲ့ဒါအနာတပိန်တစ်သိကြီးကအဲ့ဒီပညာကိုချစ်လွန်းလို့မွေးစားထားတာမွေးစားသမီးရှင်းမလားဟိမွေးစားတိုင်းမွေးစားတိုင်းအဲထိုက်တန်တဲ့သူသားသမီးတွေထက်တော်တယ်ဟုတ်ပြီနော်ကောင်းပြီဒါရင်လာမကသေးဘူးသူဟာဘာလို့ကျွန်တပေါက်မှလေးဖြစ်နေပေမဲ့အနာတပိန်အိမ်မှာရဲရဲတင်းတင်းဘသူကမှမကြောက်မရွံ့ပြောဆိုနိုင်တယ်လဲဆိုတော့ဖခင်ပြီးခဲ့တဲ့ဖခင်6ဆူတဲ့ဖခင်ဘယ်နှဆူ6ဆူပါဘုရားဝိပတိသိခီဝိသဘူကောနာဂုံကောက်ကုတံကတ္တပ6ဆူဖခင်ဘယ်နှဆူဖုရား6စုတိုင်တိုင်ဘိက္ခုနီမဖြစ်ခဲ့တာ။ဘာဖြစ်ခဲ့တာ။စာတပေတပိဋကသုံးပုံဆောင်ပိဋကတော်ကျွမ်းကျင်စာချတဲ့ဘိက္ခုနီမအကျော်မော်ဖြစ်ခဲ့။အဲ့ဒီအကျော်မော်ဘိက္ခုနီမကြီးကဘာလို့ကျွမ်းမဖြစ်နေသလဲဆိုတော့တဘဝတဲ့တဘဝဖုရားတဆူတဲ့တဆူတွေးရင်းတွေးရင်းနဲ့ဉာဏ်ပညာတွေထက်မြက်လာတဲ့ထူးချွန်လာတော့ထက်မြက်သူထူးချွန်သူပြီးပြီးထုံသူထိုင်းသူတွေကိုနှိမ်ချခဲ့တယ်ပုတ်ခတ်ခဲ့တယ်စော်ကားခဲ့တယ်မာနလေးသူပညာမာနတက်ပြီးတော့ထောင်လွှားခဲ့တဲ့အတွေ့အခုပါဖေရတပေါက်မှဖြစ်မာနမထားဒါကြောင့်ဦးဇင်းကသင်ပေးဘူးတဲ့ဘာအတွက်မှပစ္စည်းဥစ္စာအတွက်နဲ့လဲမမတက်ပါနဲ့ဥစ္စာဒနာဆိုတာတကယ်တော့ကိုပိုင်ရင်လားမပိုင်ပါဘူးပညာအတွက်နဲ့လဲမမတက်ပါနဲ့ပညာမှာဘုရားရှင်ထက်သာတဲ့ပညာပိုင်ရှင်ဘယ်သူမှမရှိသလိုလောကဓာတ်ခမရတို့ယူထားတဲ့ဘွဲတွေပါလေဘယ်ပညာမှလမ်းဆုံးမရှိပါဘူးဟုတ်ပလားနှစ်ထန်းအရာကြောင်းတက်တဲ့နှစ်ပြည့်လို့ဘွဲပေးလိုက်တာဟေးဘာမှတတ်တာမဟုတ်ဘူးဟုတ်ပလားဘာပညာမှခမရတို့ဘာအတွက်နဲ့မှမန်းမတက်ပါနဲ့ယာရုအတွက်လဲမယာရုဆိုတာလဲယူတာသက်သက်ပါပဲမင်းခယောက်ျားကြည်အောင်လုံးကြီးလုံးမကြည်တဲ့နေ့ပြုံးပါပဲသဘောပါသလားပါပါရှင်းရောရှင်းသလားအဲ့တော့အခုပုံနိက6ဘဝတိုင်တိုင်ဘိက္ခုနီမဖြစ်ခဲ့တဲ့တတ္တိအဲ့ဒီဘိက္ခုနီမဖြစ်စဉ်ကသူကသီလစင်ကြယ်တယ်ဘာစင်ကြယ်လဲသီလစင်ကြယ်တဲ့တမာရီရင့်ကျက်တဲ့ဣန္ဒြေကိုကောင်းစွာစောင့်ထိန်ခဲ့တဲ့ကုသိုလ်တတ္တိတွေကြောင့်မွေးကလေးကဂုံမငယ်ဘူးတပေါက်ဖြစ်မွေးလာတာပဲဒါပေမဲ့တရားမြောက်မြောက်လို့ထူးခြားတာမွေးလာတဲ့အတွက်ထူးထူးလဲလဲအများရဲ့အတိမတ်ပြုစောင့်ရှောက်ခြင်းကိုခံရတယ်တတိယရဲ့အထူးစောင့်ရှောက်ခြင်းကိုလည်းခံရတယ်ကောင်းတာလုပ်ရင်မကောင်းတာလုပ်ရင်အကြောင်းကောင်းမှအကြောင်းမှန်မှ
ไอ้เดี๋ยวมาปกติตัดว่าตุงาบาดละธรรมะอันใดจูบีนี่ละวันนี้เบื่อละธรรมะฮาวิรคดีธรรมะสารีมาเบื่อละฮาวิสินสิอาภิญธรรมะธรรมะเตียดีเด้รคดีเตียกูส่องเฉาตุอาเอ้ธรรมะสารีเตียกูส่องเฉาตุอาเตียกะเปลี่ยนไปแล้วรคดีบาลุเด้ส่องเฉาเตียกูส่องเฉาตุกูเตียกะส่องเฉาโทนี้ดูตัวเว้ยကောင်းတာလှုပ်ထားတဲ့လူကိုကောင်းတဲ့အကျိုးပေးတယ်အတိတ်ကမကောင်းတာလှုပ်ထားရင်အခုကြည့်မကောင်းတဲ့မာနာလေးတစ်ချက်တင်လိုက်တာနဲ့၆ဘဝဘိက္ခုနီမအကျော်မော်စာရပေတကြီးဖြစ်ခဲ့ပါရဲ့သားနဲ့အခုဘာဖြစ်ရလဲတပေါက်မှသူ့လောက်ညာမထက်တဲ့လူကိုနှိမ်ခဲ့လို့ပုတ်ခတ်ခဲ့လို့ရှုံချခဲ့လို့စော်ကားခဲ့လို့မာနာနဲ့နှိမ်ခဲ့တာရှင်းမလားအဲ့တော့ तू ဘာလို့ထက်မြက်နေလဲဆိုတော့အဲ့ဒီဘဝတွေမှာသီလမြဲခဲ့တယ်ဟုတ်ပလားသီလစင်ကြဲတဲ့တမာရီခိုင်မာခဲ့တဲ့တတ္တိအိန္ဒြေကိုလုံခြုံအောင်ထိမ့်သိမ့်ခဲ့တဲ့အတွက် तू ဟာမွေးလာတော့လည်းရုပ်ရည်ရာကြည်လင်နေလူတကာကိုလွှမ်းမိုးနိုင်တဲ့စိတ်ရှိနေတယ်လွှမ်းမိုးနိုင်တဲ့ရုပ်ရည်မျိုးရှိနေတယ်ကဲ तू အကြောင်းသိပလားအကြောင်းတရားနဲ့ဒါကြောင့်အန္တန်တဖိန်တထေးကြီးကသမီးလေးမွေးစားသမီးလေးပြည့်မွေးထားတော့သမီးရဲ့တဲ့ငါလိုပုဂ္ဂိုလ်တောင်းလို့ပြောပြီးတော့ဟန်တာဟန်တာတော့ပုံနိကဘာပြောလဲဆိုတော့ तू မတုံလို့ပါဘူးအဖိုးပဲခေါ်ကြပါစို့နော်ဘာတွေရှုံလို့အဲ့တော့အဖိုးတဲ့သမီးတို့လှုပ်သင့်လှုပ်ထိုက်တာကိုလှုပ်တာဟုတ်ပြီနော်ကောင်းသောအမှုကိုလုပ်တာပဲဖို့ရဲ့တဲ့ဘာမှအရှုံးရှိပါဘူးအကယ်၍သမီးသွားလျှောက်လို့ဖယားရှင်ကိုတော်မြတ်ကြီးပြန်သတင်းသုံးရင်အမြတ်ပေါ့ဟုတ်ပလားသမီးသွားလျှောက်လို့မသတင်းမသုံးတော့လဲအရင်မယ်မဟုတ်လဲသွားမှာပဲဟုတ်ပလားကြီးကြည်လားကြည်လားတထေးကြီးကိုပြန်ပြောတာဗျာဂျက်ပိုင်လိုက်တာအဖိုးရဲ့တဲ့ဘာထူးအောင်မှမို့လို့လဲတဲ့သမီးသွားလျှောက်လို့များအကယ်၍မြတ်စွာဘုရားပြန်ကြွလာရင်ဘာဖြစ်တော့အမြတ်ဘုရားတို့မြည်စီမှာရှေ့ထွက်ပြီးသားခြေလန်းပြန်ဆုပ်ယုံထုံးစံမရှိဘူးနော်အဲ့တော့အရှင်သွားလျှောက်လို့ပြန်ကြွရင်အမြတ်ပြန်မကြွတော့လဲအရင်မဲ့ကောင်းသောအလုပ်လို့လုပ်တာပြုသင့်ပြုထိုက်ပြုအပ်တဲ့ကောင်းသောအလုပ်ကိုလုပ်တာဘာမှတွန့်ဆုတ်နေစရာအကြောင်းမထာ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 ဟုတ်ပလားပြုသင်ပြုထိုက်ပြုအပ်တဲ့အလုပ်ဟုတ်ပလားဟိလိုအပ်လို့ပြုသင်လို့လုပ်တာပဲမကောင်းတဲ့အလုပ်လည်းမဟုတ်ဘူးအကုသိုလ်လုပ်လားဟုတ်ပါဘူးတမီးတဲ့တမီးကဒီလောက်ထက်တန်နေမှတော့အနာတပိန်ဘလောက်သဘောထားပြည့်လဲဆိုတော့တမီးကဒီလောက်ထက်တန်နေမှတော့ကြိုးစားကြည့်တဲ့အကယ်လို့များသမီးသွားလျှောက်လို့ဖယားကကြောင်းထဲပြန်သတင်းသုံးရင်သမီးကိုကျွန်အဖြစ်ကလွတ်ကင်းဝင်ပြီခြေတော်ကကျွန်စနစ်တွေဟိုရနော်တပေါက်ကမွေးရင်တပေါက်သားသမီးဖြစ်နေပဲဆက်နေရအောင်မှာမဟုတ်တော့ဘူးကျွန်အဖြစ်ကကင်းလွတ်ခွင့်ပေးမယ်အဲဖိုးခွင့်ပြုတယ်ဆိုတခါလဲမြူတူပျော်ပါပြီးတော့ပြေးလိုက်တာပဲမြတ်စွာဘုရားနောက်ကိုကလေးဟိုပြေးလိုက်ပြီမြတ်စွာဘုရားရဲ့ရှိတော်မောက်ကနေတခါလဲကြာကြာနာနာကတော့ရှင်ဖျားတဲ့သမီးတို့သာဝတိယမကြွပါနဲ့ဦးဖျားတဲ့ဇေတဝန်ကျောင်းတော်မှာပဲပြန်ပြီးသရင်သုံးပြပါဖျားဟုတ်ပြီနော်တပည့်တော်မှခြေတော်ဥခိုက်လျှောက်ထားပါတယ်ဆိုသမီးဘယ်သူတော့မြတ်စွာဘုရားသိတာဗောလောကဝတ်တိုင်းမေးရမှာသမီးကဘယ်သူတော့ဘယ်သူတော့အန္တာတပိန်တထေးရဲ့မွေးစားသမီးခေါ်တဲ့တပေါင်းမလေးပါတဲ့ဘုံနိကာပါဖုရားဆိုတော့မြတ်စွာဘုရားဘာပြန်ပြောလဲဆိုတော့ချစ်သမီးကတဲ့ငါဖုရားပြန်ပြီးတော့ဇေတဝန်သတင်းသုံးတော့ဘာတွေများလှူမာမို့လို့လဲသမီးရဲ့ဟုတ်ပလားမှန်ပါပါရင်းရင်းတင်းတင်းပဲဘုံနိကာအရှင်ဘုရားတဲ့တပည့်တော်သည်တပေါင်းမငမွေးမှအရှင်ဖုရားသိပြီးသားပါဟုတ်ကလားမှန်ပါဘုရားဘုရားပေါ်မှာ तू ကယုံကြည်မှုအပြည့်ရှိတယ်ဘုရားမသိတဲ့ကိစ္စမရှိဘူး
Tapi lama cuma cuma ya cuma kan mui deh. Tapi lama bahaya deh. Bahaya si macam piau ludi ya. Si babu. Tapi me. Asyamnya bahaya dah. Piang biru tering tunggu me suyin. Tapi lo asyam piang si ni demi kalau balung terang nak umi awang jodoh bahaya piang. Ngapa tiada mian song terima mepaya keripik? Kau mulai, okay, tulu lagi dah baru. Tadah nak guna ngapa tiada? Tadah nak guna dong mati mian debi rojosa bah mepaya. Ngapa tiada mian song terima mepaya? Jadi orang biasa biasa singgung macam dia. Taru pondika, taru taru sobiro. Tadi pun dalam mau ke dalam menu tahu main gua cuaca, so biasa so biasa jauh no biasa cuaca. Bedu darah, tak darah mau bedu cakap dah. Darah sudah segelung tunglu miao no, balu dah. Cakap darah tahu mana, bedu tahu mana. Siapa yang tahu mana uga? Tetehi tahu mana uga? Miao miao na pony way tahu mana? Padu dua tahun mah, tapau mah le ponika, padu le, cina dala, nyasa apa sih lo miri mah, dama dika, tiago dika thar, pesia dika dama mau, siapa apa dari itu yang belu suci jauh ni sah lupa apa apa, belu piata jadi lupa apa apa, belu kebo ini nak apa apa lu dah siap, lama lah. Pesia dika sama sura lala bane kiaru kong tengu memobiro laut laut deh pogo ha outdansa pogo ruya laut siapa lah? Eri laut yo miasa piaru, malu miasa piaru a bau dika ta, jama dika tiago dika ta, ero aku poni kaga bah dika ta shouta, tapi rotaran aku mea bazi me, ngapa sila? Mereka bazi mesure gadi wong kaje, siapa lagi dah sura? Tiada sahun teh me bogo dia aku ngaya. Siapa lah? Biasa bama ngaya siapa? Siapa lah? Horonga horonga, kula udah menglasi dulu lama siapa? Siapa lama siapa ya bau? Siapa lama tu itu mah bau? Ayah lah siapa? Siapa lah? Lah video, tapi video romyu hobi bapa. Tapi dia lupa me, payah itu lagi me pian. Tiada tahun tadi menu lama ini, era menu loga hari dah mula hari lama ni masih. Siapa? Tua bau tu lah. Waktu ngaji tu yang ada yang lain kau ni dah mahu bulu. Hobi. Aduh, payah lalu. Biasa payah lalu. Tila samari jenya masih beme, payah ya dua tahap sih deh tu, niang lu ramah sih pu. Kau belai, pesia dika ngata nene tuku, lupa orang wa, lalu lalu ni orang dong, pesia dika nene lalu lalu kira lumpuh. Tetapi lalu amak kah naya juzah doa me. Cina no, tiada hora, tiada tu tetap leh hori dah, pagi sama bau. Besen dua malam aku, bepoh dua malam aku, beyam aku dua malam aku. Tua apa bila? Eri sekarang biar lu tenten pika. Keji belau kong le sura. Tua apa la? Hello dah malay lagi sa. Juga eri dah biar lagi de. Ho, yang gua poh de, ada ni ada ni. Biar apa? Nara kata new ni umat suku. Hah? Tuh yang bong mui dua, dia hobi bila de. Ho naik mui, piano lu. Hobi no? Siapa lah? Kupian soal piha, bahadika. Tiadika, damadika, pogo pide dua, ponika agak sial. Siapa piha ada? Siapa piha ada? Piha dari tuan. Kau ada piha soal piha si korom piha jia. Geruna rosi. Hok lah. Geruna mah, nama geruna mau maha geruna. Naija ni dia lulu go mian lau. Siapa ni dia lulu? Chandra. Loga acung apa nak homo? Bodoh logi, tamu bano hidayah, tamu bani na,
ဘုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်တပ္ပပါဏိနာအလုံးစုံသောသတ္တဝါတို့ဤဟိတာယအကျိုးငါလောကီလောကနိုင်ဟုတ်ကဲ့လားဥပါဒပွင့်ထွန်းပေါ်ပေါက်လာတာဘုရားပွင့်လာတယ်ဆိုတာလောကအကျိုးငါဟုတ်ကဲ့လားအကျိုးဆိုတာလောကီအကျိုးလောကုတ္တရာလောကီအကျိုးလဲဆောင်းနိုင်မဆောင်းနိုင်ဆောင်းနိုင်ပါဘုရားမြတ်စွာဘုရားကိုယ်ွယ်ုံနဲ့လောကီချမ်းသာရနိုင်မရနိုင်ရနိုင်ပါမလားရနိုင်ပါဘုရား ပြေဆုံးပါမလားပြေဆုံးပါဘုရားကြောင်းနိုင်နေပါလိမ့်စာရေးထုံးဖို့ပြေဆုံးပါဘုရားဟမ်အင်းကွက်ချမိထုံးဖို့ပြေဆုံးပါဘုရားလို့သလားပြေဆုံးပါဘုရားအဲ့လိုလုပ်လို့ရခြေဆိုရင်ကံတွေဘယ်နှသောထားမလဲဟမ်မှန်ပါဗျာသဘောပါလားပါပါဘုရားရေချိုးယုံနဲ့များအာကုသို့စင်ရင်ဟမ်လှုပ်ချင်အောင်လှုပ်မှာပေါ့မှန်ပါဘုရားအလုံးစုံကို တကောရှင်ကတာဝန်ယူပါတယ်ဆိုရင်တကောရှင်ပုံအပ်လိုက်ရုံမှာငါတော့လူတက်ခဲ့ပြီမဲ့မကြည့်ရှင်းလိုက်ဘယ်တရားယုံမှထားနေကြလဲမလို့မှန်ပါဘုရားသဘောပါလားမှန်ပါဘုရားရှင်းရောရှင်းသလားရှင်းပါဘုရားဓမ္မရဲ့ဏိဒာဏိယာမကောင်းတာလို့ရင်မကောင်းတာလို့ရင်တူသောအကျိုးရှင်းပါဘုရားသဘောပါလားရှင်ရောရှင်းလားအဲ့ဒီဓမ္မထဲမှာပုဂ္ဂိုလ်တ္တဝါပါလား ရှင်ဘုရင်မို့တမျိုးတထည်ကြီးမို့တမျိုးကျွန်တပေါက်မှမို့တမျိုးဓမ္မနိယာမမှာရှိသလားရှိပါဘူးဗျာဓမ္မထားခုခင်ဗျားတို့လောကဥပဒေမှာသာအမျိုးမျိုးပြောင်းနေတာမှန်ပါတယ်ဗျာကံတရားရဲ့အကျိုးပေးရဘယ်တော့မှမျက်နှာသာမဖြစ်ပါဘူးဗျာရှင်းလားရှင်းပါအချိန်တန်ရင်သူ့အကျိုးပေးတိုင်းသူ့လာမှာမှန်ပါတယ်ဗျာရှင်းမလားဟိ ဒါဖြင့်တို့ဖျားရှင်ရဲ့အဆုံးမထက်ယုံကြည်စရာရှိပါဘူးဗျာအကြောင်းကောင်းမှရှိပါဘူးဗျာအကြောင်းမှန်မှရှိပါဘူးဗျာပုံနိကရှောက်ထားလိုက်တော့မြတ်စွာဘုရားကြောင်းတော်လှည့်ပြန်တယ်ဆိုတဲ့သတင်းလဲကြားရောအိုးတာဝုတိပီတပီလုံးဩဝါကောင်းနေဖြစ်သွားတယ်ဘယ်သေးနေသေးကောသလမင်းကြီးကိုယ်တိုင်ရှောက်တယ်ရသလား နောက်ကမိဖုရားတွေမောင်မမိတ္တန်တွေအကုန်လျှောက်မူကြီးမရရေလျှောက်ရသလားမရဘူးအနာရပိန်သထင်းကြီးចောင်းတကာကြီးလျှောက်ဝိသာခာចောင်းမကြီးလျှောက်ဘယ်သူမှလျှောက်လို့မရဘူးအခုဘယ်သူလျှောက်ဇပောင်းမလေးပုံနိကဘာနဲ့လျှောက်ဘာမြဲရပါစေဘာမြဲရပါစေအဲ့မြတ်စွာဘုရားဇေတဝန်ចောင်းတော်မှာပြန်ပြီးတော့သတိမတုံးဘူးလား အခုတို့ကလည်းတို့ဖြစ်စဉ်လေးနဲ့ပြန်တွက်ကြည့်ရအောင်နော်အကဲ၍များဒီနိုင်ငံမှာဖျားစကားနားထောင်တဲ့လူမရှိတော့ဘူးဆိုရင်မြတ်စွာဘုရားသတင်းသုံးပါဦးမလားမှန်ပါဘုရားဟမ်စဉ်းစားတော့မုံရွာမှာဖျားစကားနားထောင်တဲ့လူမရှိတော့ဘူးဆိုရင်စင်တူတွေပဲကြံခဲ့မှာဖျားမကြံတော့ဘူး เจ้าเสียกองลงโหลมาครับเนี่ยดูพญาเนี่ยกินไปไม่หนีไปอ่ะสิเนี่ยมาครับเนี่ยเตียเนี่ยกินไปหนีနိုင်ล่ะหนีไม่ได้ครับสิ้นซาเนาะสิ้นซาเนาะหึเนี่ยเตียห้อยตะบ้อปอกสิจินน่ะมาครับพวกเค้าเรียกว่าปุญณิกาไปมาเมียนเนี่ยเจตวนจ้องเนี่ยพญาไปมาเมียนเนี่ยมงยวามาพญาชื่อได้ยะล่ะเอ้ชื่อได้สู่ล่ะบลุตะเตยถูมะเลย พญาสกานาถองในหลูฤษีมาพญาชื่อเดียวโลเอ้พญาเซนดุรอก็โหอัฟกานิสลามมาแล้วชื่อดาเวปากีสถานมาแล้วชื่อดาเวครับมาครับเอ้ยมาพญาชื่อได้ล่ะครับอกูกงกงบอกมาไอ้นี่อ่ะมาเนี่ยโบราณแกพญาตั้วๆพูดนี่จ๋าดาไม่ตีได้ไดมั้ยครับมั้ยเอ้ยไอ้นี่อ่ะกองนี่เล่แท้มาพญาชื่อได้ล่ะชื่อดาตลอดๆมายาวซาวัวจั่นนี่ล่ะเล่งซาวัวยาวซาวัวพญากู้กวยได้หลู ရှင်လားဖះစကားနားထောင်တဲ့လူမရှိရင်ဖះရှိသေးတယ်လို့ပြောလို့ရှိပါဘူးဗျာအခုတို့ဖះရှိကြသေးလားရှိပါဘူးဗျာကိုစီကိုစီနှလုံးသားမှာဖះရှိအောင်ကြိုးစားကြပါဘုရားပြောပြီပြောပြီကိုနှလုံးသားထဲမှာတကယ်ဖះရှိရဲ့လားရှိပါဘူးဗျာကိုကို
nga phaya saka ko belaw na thaw le ko ko dai a mye da u sin twi twi chung ngwe bu le kaisa le de khu pyo pya me ho kachin pi ne ma ho la ma 14 ya ni so le kachin pi ne tet daw ma a le kachin pi me ne ma kle le de ya mi ba me le po tu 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 phei me de ya lo ho tai pwe de ma ho a phit twa bi a lo di kle le ko khong chang ma mwe sa tha ဘုန်းကြီးကျောင်းမွေးစားထားပေမဲ့သူကသူတို့အယူဝါဒခရစ်ယာန်ဝါဒကိုကလေးလေးခုနှစ်နှစ်ရှစ်နှစ်ပဲရှိသေးတယ်ဘယ်တော့ဆွဲမြဲနေလဲဆိုဖုံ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 နဲ့ကောင်းကင်ကြီးဟေးဘာဖြစ်လို့ကြီးกว่าဘာမြင်လို့ဘာမြင်ဟောဖုံဖုံကလည်းအားရတယ်ဘုရားသခင်ရှိတယ်ဟာဘုရားသခင်ကသားတို့ကိုကြည့်နေတာလေဟာကလေးလေးကဩသားတို့သားတို့သားတို့ကဲဟုတ်တယ်ဟုတ်တယ်ဖះကြီးနေတယ်အဲ့တော့မင်းဘယ်လိုလုပ်မလဲသားတို့မကောင်းတာလုပ်လို့မရဘူးတဲ့အေးဟုတ်ပြီလမ်းမှန်နေတို့ကဘာဝါရတွေမှမပြောဘူးမှန်နေသားစက်လို့သူခင်ဗျားတို့နှလုံးသားထဲမှာအမြဲရှိနေရမှာကိုပြုတ်သည်မကာယကံဝစီကံမနောကံကိုဘသူကြည့်နေလဲဖះမျက်မှောက်မှာပါလားလို့ခံယူထားမှဖះရှိတာအဲ့တော့မြတ်စွာဘုရားပြန်ကြွဖို့ရှောက်ကြပါဟုတ်ပလားဟဲ့မြတ်စွာဘုရားပြန်ကြွဖို့ရှောက်ကြပါမဟုတ်ရင်သွားတော့ပဲသဘောပါသလားပုံနိကဘာနဲ့တိုင်တယ်လျှောက်အရှင်ဘုရားတဲ့ငါပြန်ကြွရင်သမီးကဘာလူမာတော့တပည့်တော်ကြုံမသဘောမအရှင်ဘုရားသိပါတယ်ဘုရားတဲ့ဘာမှလူစရာမရှိဘူးဒါပေမဲ့အရှင်ဘုရားသာပြန်ကြွရင်တရဏဂုံမြဲရပါစေမယ်ဟုတ်ပလားသရဏဂုံတည်ရပါစေမယ်ဆိုတာသရဏဂုံတည်တယ်တည်တယ်ဆိုတာမြတ်စွာဘုရားရဲ့အဆုံးအမကိုအစင်အလင်းလေးစားလိုက်နာပြီးတော့အမြဲမပြတ်မြတ်စွာဘုရားရှေ့မှာနေတဲ့ကဲ့သို့ကာယကံဝစီကံမနောကံကိုစောင့်ထိန်နေတာငါမသီလလုံခြုံရပါစေမယ်ဘုရားသာဓုจิตသမီးသာဓုသာဓုပြန်ကြွလာတယ်တဏ္ဍင်္ဂံလုံးအော့အော်တောင်းသင်းနဲ့ခေါ်သလမင်းကြီးအပါဝင်ခါတဲ့ကြောင်းတော့ပြေးချလာပြီးပုံနရိကာကိုချီကျူးကြတဲ့ခါမြတ်စွာဘုရားရှင်ကိုရမကြီးကတရားဟောတယ်အဲ့ဒီမှာပုံနရိကာပုံနိကာအပါဝင် 14,000 တော့တရားဓမ္မတွေအကုန်ကျွတ်တန်တန်ဖို့ရှိမရှိရှိပါပါဘုရားကျေးဇူးများမများမများပါဘုရားသဘောပါသလားမပါပါအဲ့ဒါတထေးကြီးကလည်းချက်ချင်းသူ့ကိုကြုံမအဖြစ်ကခင်းလွခွင့်ပေးတယ်အရွယ်လေးရောက်တော့ဘိက္ခုနီမဝတ်ခွင့်ပေးပါဆိုဘိက္ခုနီမဝတ်တရားအထုတ်ယဟနာမကြီးဖြစ်ပါတယ်ယဟနာဖြစ်တော့သူတရားဟောတယ်နောက်ဆုံးပြိဋိနိဗ္ဗာန်စံဃာနိမငါဟာတဲ့အနာတပိန်တထေအိမ်မှာတရားမြောက်ကျွန်ဖြစ်ပုံနိကာဖြစ်မွေးဖွားလာခဲ့ရတဲ့သဘောမှကျွန်ကမွေးတယ်ဗါလဲသဘောမှဟုတ်ပြီနော်အဲ့ဒီမိစ္ဆာဒိဋ္ဌိပုံနာကြီးကိုလည်းချွေချွတ်နိုင်စွာမရှိဘူးလားအေးရှိခဲ့တယ်အဲ့တော့သဘောဖြစ်ရတဲ့တတ္တိသူတိတ်ကြောင့်သူပဲဟောခဲ့တယ်ဘုရား6စုတိုင်တိုင်ဘိက္ခုနီမဖြစ်ခဲ့ပါရဲ့သားနဲ့ပိဋကသုံးပုံဆောင်စာတပေတာပုဂ္ဂိုလ်ကြီးဖြစ်ခဲ့ပါရဲ့သန်းနဲ့သူတမားကိုမာနဖြင့်နှိမ့်ချပုတ်ခတ်စော်ကားမိတဲ့အတွက်ဒီဘဝဘာဖြစ်ရလဲကျွန်တပေါက်မှဖြစ်ရတယ်ရှင်းမလားဟိဒါပေမဲ့မြဲခဲ့တဲ့သီလတမာတိပညာတွေကြောင့်ရဲရင့်တဲ့တရဏဂုံပိုင်ရှင်မဖြစ်ရဘူးလားဖြစ်ရပါဘူးအဲ့တော့အခုအားလုံးလည်းခင်ဗျားတို့ဖျားပြန်ကြွမသွားအောင်သဘောပါရဲ့လားဒါပြန်ခင်ဗျားတို့အိမ်မှာဖျားရှိလားရှိပါပါဘုရားအေးရှိအောင်လို့ဆင်းတူရှိတာဖျားရှိတာမဟုတ်ဘူးခင်ဗျားတို့ရဲ့ကာယကံဝစီကံမနောကံကံ၃ပါးမှာမြတ်စွာဘုရားအဆုံးမနဲ့ညီရလားလို့စဉ်းစားရှိပါပါဘုရားမြတ်စွာဘုရားအဆုံးမနဲ့ညီအောင်ငါတို့ကြိုးစားနေကြမှာငါတို့အိမ်မှာမရှိရှိပါပါဘုရားဂျင်းတ်သလားဤအိမ်မဤအိမ်သည်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးမေတ္တာရိပ်အောက်တွင်ရှိသောကြောင့်စာရန်ကထားလို့ဘုရားရှိတာလားမှန်ပါပါဘုရားအယူတွေသဘောပါလားမှန်ပါသူများကြောင်လျှောက်ကြောင်သူများရောင်လျှောက်ရောင်သူများလှုပ်တဲ့လှုပ်လျှောက်လျှောက်လှုပ်ဘုရားဘာသာဟာဘယ်တော့မှနောက်ကမသွားဘူးရှင်းလားမှန်ပါသဘောပေါက်သလားမှန်ပါအားလုံးနားလည်တယ်နော်မှန်ပါဒါဖြင့်ဖះပင့်ထားကြဖို့လိုအပ်မလိုပါဘုရားတရဏဂုံမြင်ရမယ်အဲ့တော့ဖះမတပါဘုရားမေတ္တရဏအဉ္ဉာဏတိဗုဒ္ဓံတရဏံကိစ္ဆာမိ
Bhodham Pusimi. Kanali. Ari Tarana Gondomba Wokuji. Bhodham Midarana Inyanati. Payama Daba Chanuduma Kugwaya. Bhodham Tarana Kesami. Miaswa Payago Kugwayi. Bhodham Pusimi. Papuzorarunsuro. Miaswa Payago. Mimiruye. Kayagan. Wasiga, Manoga, Amuga Saraima, Payaya, Somago, Kan Yu Chin, Dong Jim Chin, Baluda, Uzora, Heru, Mera Yobare, Imaya, Damanu, Dama, Badi, Badiya, Bodam, Buzimi, Mabiola, Era Yeda, Mabiomas, Gala, Amiera, Atoma, Diala, Ago, Mera Yeda, Apoyan Bay, or Bibiala, Chila. อเมนะโกก็อะคุตีลาเลธรรมสั่งไถไล่เดดาพะยาอูปูโซดาเวเข้าพี่เนาะเนี่ยสว่าพะยาเนี่ยอสงมาเนี่ยญีอองกายกรรมมุวสิกรรมมุมโนกรรมมุโกจูซาไล่ดีเนี่ยตะไจเนี่ยแท้พะยาอูบ่รู้ดาเอ้ไอ้ดิโลปูโซดาอ๋อโอเคตระณะกงต้องมาโซจิอองโพธิ์โมมีตระณะอัญญานัตถิโพธิ์ธรรมตระณังเกสามิ บูดังปุเสมิธัมโมเมตระณังอิญญานัตถิธัมมังตระณังกิสามิธัมมังปุเสมิตังโฆเมตระณังอิญญานัตถิตังกังตระณังกิสามิตังกังปุเสมิ ปูโซรับบิล่ะครับพี่ไอ้มาพญาเป็นทาโหเลยปานะเป็นเอ้ยเฮาบิไอ้มาเตย้าเก้งอ๋องแล้วลุกผู้ลุอ่ะไม่รู้อ่ะเตย้าเนี่ยไม่วี้สิเนี่ยเนาะลิ้นซ้าနေတယ်ไอ้มาเตย้าရှိล่ะရှိပါဘူးခိုးซ้าနေတယ်ไอ้มาเตย้าရှိล่ะရှိပါဘူးเฮาบิตุเมียเมียเป็ดมาเลยရှိတယ်ปกโกมาเตย้าရှိล่ะရှိပါဘူးเฮาบิ เจ้าท่านโดสกาပြောเลยရှိတယ်အိမ်မှာဖျားရှိလားရှိပါဘူးဘုရားမရှိရင်တရားလဲရှိပါဘူးတန်ခါလဲရှိပါဘူးနေ့စဉ်ဆွန်းလောင်းနေပြီမဲ့နေ့စဉ်ဆွန်းလောင်းနေပြီမဲ့သီလစောင့်ထိမှုမရှိတဲ့အိမ်မှာဖျားလဲမရှိဖျားရှိပါဘူးကျင်နာသလားရှိပါဘူးအဲ့တော့ဖျားတရားတန်ခါနဲ့ကင်းဝေးမနေရအောင်ဘာတီးဖို့လို့လဲ ตระณะกงตีบ่ဆိုတာမြတ်စွာဘုရားရဲ့အဆုံးအမတွေဒီလောကအကျိုးကိုဆောင်နိုင်မဆောင်နိုင်ဓမ္မလောကေဒုက္ခယသဗ္ဗပါဏိနံဓမ္မဆိုတဲ့မြတ်စွာဘုရားဟောထားတဲ့တရားကောင်းတာလို့ယင်ကောင်းကျိုးပေးတယ်မကောင်းတာလို့ယင်မကောင်းကျိုးပေးတယ်ဆိုတဲ့အမှန်တရားသည်တဲ့လောကတစ်ခုလုံးကိုဒုက္ခယချမ်းသာပေးနိုင်မပေးနိုင် กูจีกูจีดาเตียส่งเองไอ้โลกงี้เอมล่ะปูหลอมล่ะเสียมล่ะชั้นตาอะกูเสียจูမျိုးสงเสียจีမျိုးสงอผ่องผ่องเนี่ยจုံတွေ့နေရတာဒီเตียส่งလို့လာမဆောင်လို့လားဆောင်ပါဘူးเตชะล่ะเสียเนาะครับဖြင့်မြတ်စွာဘုရားကိုယုံသလားယုံပါဘူးတရားကိုယုံပါဘူးတန်ခါကိုယုံပါဘူး ယုံကြည်ကြတယ်ဆိုရင်ဘုရားတရားတန်ခါကိုယ်တန်တာမှာကိန်းအောင်ကျင်းရသလားဒီနေ့ပုံနိကာရဲ့ဘုရားပင့်လေးအလုံးမှတ်မိကြပြီလားဟမ်အရှင်ဘုရားတဲ့အရှင်ဘုရားသာသတင်းသုံးမယ်ဆိုရင်ပါတဲ့တရဏဂုံမြဲရပါစေပဲဘုရားငါးပါးသီလလုံးကျုံအောင်စောင့်ထိန်ပါမယ်ဘုရားဆိုမြတ်စွာဘုရားဘာလို့တို့ပြန်ကြွလာ เออครูตรองก็อุเซนโนแหละเกตินနိုင်เสียเตียด่าပဲရှိတော့ตระณกုံเมียออกมาไม่조사จ่าတော့ဘူးဆိုရင်ก้าวลาเสียจ้องရှိတော့ဒါဖြင့်ก้าวนาลงมาအဲ့ထဲမှာပုဂ္ဂိုလ်သတ္တဝါပါသလားပါပါဓမ္မဆိုတာပုဂ္ဂိုလ်လိုက်သလားပါပါအခုဓမ္မနဲ့လျော်လိုက်တော့သဘောမှတောင်အောင်ပွဲရှင်းသလားဟဲ့အဲ့တော့ကြုံမဲ့သဘောပဲဆိုလို့နှိမ့်ကြနေတာလားတရားကိမ့်မှုအဓိကလားဒါဖြင့်သတိထား ปริยาสายปัญญาเนี่ยจี้ရှင်းသလားပြညာနဲ့ကြည်ဘယ်သူကိုဘယ်သူကြည်ပုဂ္ဂိုလ်ကြည်တော့ကြည်သားယုတ်တရားနဲ့ခန္ဓာဘဏ္ဍပါမြဲသလားမမြဲဘူးလား
ဖြစ်ပြီးတော့ကဲဖြစ်ပြီးပြတ်တာဘာသစ္စာသိတဲ့ဉာဏ်ကမဲ့တဲ့သာမမကံကသိရင်လောဘဒေါသမောဟမမနာအိတ်သာမစီရအဘိဇ္ဇာပြပါလားလောက်မလားမလာရင်အကုသိုလ်တရားတွေဖြစ်အောင်မလားသိတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကလေးချက်ကရင်ဘယ်ရောက်မှာလဲပုံနိကလည်းပြိဋိဘံဆံသွားပြီပုံနာကြီးလည်းပြိဋိဘံဆံပြီဟုတ်ပြီနော်အနာတပိလည်းအရိယာဖြစ်နေနတ်ပြည်ကြွသွားပြီဘသူကြံတော့ဟုတ်ဗလားဆင်ခဲမုံရမှာဖျားရှိလားជីရသေးတာမို့သဘောပါသလားအဲ့တော့ဖျားပင့်ပြီးကြပြီလားကဲဒါဖြင့်သတိထားဘုသူကိုဘုသူကြည့်ကြမယ်ကိုကိုကြည့်ခန္ဓာဘယ်နှပါမြဲသောတရားလားမမြဲသောတရားလားဖြစ်ပြီးတော့ကဲဖြစ်ပြီးပြတ်တာဘာသစ္စာသိတဲ့ဉာဏ်ကသိတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကအေးကဲသစ္စာလေးချက်တပြိုင်တည်းကိုင်းပါသားလေးရင်တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ်ဆာသောသတိမလျှော့သောဇွဲလုံးလဝရိယကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်သာသနာတည်အောင်တရဏဂုံမြဲအောင်ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့နားကြစို့